မပြည်မြောက်ဖျားမှာရှိတဲ့ရေခဲတောင်ဒေသတွေဟာသွာလာရခက်ခဲသလိုကုန်ကြစရာလည်းကြီးလာပါတယ်။ဓမ္မုံကြောကြောဝင်းကတော့ကချင်ပြည်နယ်ကိုနှစ်ကြိမ်တိုင်တိုင်သွားရောက်ခဲ့ပြီးပူတာအိုကနေဖုန်ကန်ရာစီရေခဲတောင်တလျှောက်သဘာဝအလှတွေနဲ့ရေခဲတောင်ခြေကဒေသခံတွေရဲ့နေထိုင်မှုပုံစံတွေကိုမှတ်တမ်းတင်ခဲ့တာဖြစ်ပါတယ်။ဓမ္မုံစီယာကြောကြောဝင်းဟာလူမျိုးစုတွေရဲ့အကြောင်းကိုလေ့လာခဲ့တဲ့အပြင်သူတို့တွေရဲ့အသက်မွေးဝမ်းကြောင်းဖြစ်တဲ့ရှီပဒီစိတ်မြင့်ရှာတဲ့အကြောင်းကိုလည်းမှတ်တမ်းဗီဒီယိုရိုက်ကူးခဲ့ပါသေးတယ်။ပထမနှစ်ခေါက်သွားတော့ကာယန္တာလေးမျိုးခန္ဒီရှန်လူမျိုးပူတာဘာနေတယ်။ချင်းလူမျိုးနေတယ်၊ရောဝါလူမျိုးနေတယ်၊လီစုလူမျိုးနေတယ်။အဲ့ဒီမျိုးရဲ့ကာယန္တာတွေပုံလို့ရက်ချင်လို့သွားတယ်။ဒီပြတဲ့ခေါက်ကြတော့အဲ့ဒါရက်ချင်လို့မဟုတ်ဘူး။ရေခဲတောင်ခြေမှာရှိတဲ့ကျွန်တော်ဇီယာတန်းရောအဝတ်တန်းရောအဲ့လိုရွာတွေမှာရှိတဲ့လူတွေရဲ့အတမေးဝမ်းကြောင်းကိုရိုက်ချင်လို့သွားတယ်ဘလို့လို့ရှောင်ပြီးစားတော့နေလဲဆိုတော့သိချင်လို့သွားတယ်အဲ့ဒါကြောင့်မလို့ဒီတစ်ခေါက်တော့ဒီရှိပတိစေးမြင့်ရှာတဲ့လုပ်ငန်းအကြောင်းကိုမှတ်တမ်းရုပ်ရှင်တွေသွားရိုက်တာပေါ့လက်စားတဲ့ဓာတ်ပုံမှာရိုက်ပြီးဓာတ်ပုံစာအုပ်မှာထုတ်လိုက်တာပေါ့နော်အခုလိုပြပွဲလေးမှာပြပြတာပေါ့ဒီပြပွဲဟာဒီဇင်ဘာ19ရက်ကစပြီး29ရက်အထိပြသနေတာဖြစ်ပါတယ်ဓာတ်ပုံပညာရှင်ကြော်ကြော်ဝင်းဟာဓာတ်ပုံမှတ်တမ်းစာအုပ်3အုပ်ထုတ်ဝေခဲ့ပြီးဖြစ်တယ်လို့ဓာတ်ပုံပြပွဲပေါင်းများစွာကိုပြသဘူးသူတယောက်လည်းဖြစ်ပါတယ်။ဓာတ်ပုံသမားတယောက်အနေနဲ့ဒီလိုအေးခဲ့တဲ့နေရာတွေကိုသွားရောက်တဲ့အခါကြုံတွေ့နိုင်တဲ့အခက်အခဲတွေကိုလည်းဓာတ်ပုံကြော်ကြော်ဝင်းကပြောပြခဲ့ပါသေးတယ်။သူတို့ကအခက်အခဲအနေနဲ့ကတော့ဘိုးပေါ့လေအများကြီးရှိတယ်ကအဲဒီစမ်းချောင်းလေးဘေးမှာလေအဲဒီကျွန်တော်တို့ဖြုတ်နေရှိတယ်။အဲဖြုတ်တွေကြိုက်လာရင်ဒဏ်ရာတွေကအခုချိန်ကြီးကျွန်တော်ဆိုအခုမလာတော့6လောက်လောက်နေမှတန်ရာတွေပျောက်တယ်အဲတန်ရာတွေကျန်ခဲ့တယ်ပြုတ်ခဲ့တယ်တရားနဲ့ရားတယ်နောက်ပြီးတော့အဲတက်တော်တွေလည်းဖြတ်သွားတယ်မိုးတွေဆူဆူတွေမှာအဲဒီကမှကျွတ်တရားတယ်ခန္ဓာကိုယ်လည်းဝင်ပြီးကြိုက်တယ်အဲညနေကြာရင်အဲကောင်ကပြုတ်ကြတာသူတွေဝါးနေတာပေါ့နော်အဲတန်တော့ခံရတယ်ကျန်တာကတော့ဒီလမ်းလျှောက်လို့နောင်းတာတော့ပါတော့ရှိတာပေါ့ဒါကတော့တကယ်မဟုတ်ပါဘူးခုနကကလေးဆန်တွေကြိုက်တယ်ကြက်ကြဲနဲ့ကြုံလာတော့